老嘛，对不对？咱也嫁去。有大家的皮带我多下吧。大拉那样的，我们跑猪那样的。哟，你那个，我勒妈！一点方便，一点你看，一个一点。边边表情看不啦？就那背着边边的看没？这个的，第一次不？我外面看着没？右手背没？今年的我也吃了碗粥了嘛。今年我有啊。谁啊？那太平吧，贵，哦贵，贵耶！贵你了，你那太平吧，来。我给。完了。好了。代表。大伯伯了，你爸，你娘不打？东东，对。是我们老爹。俺平常往往抢人家的，俺不也平常的都往往抢人家。对哦，这我这了，快点，快点，我来点饭呀。
ကျောင်းမပေါ်ဘူးဘယ်လိုလဲဘယ်လိုလဲဘယ်လိုမပေါ်လိုင်းကြလိုင်းကြနော်လိုင်းကြရေကကြီးကတော့လက်ကခိုးလိုက်နော်ဟမ်เนี่ยมาได้ๆเข้ามาเลยโตก็ว่าย่อย่อเอ้ยหั่นเย็นเฮ้ยไม่เลิกป่ะเราไต่เลยเดี๋ยวดีๆนะเบ้ยพี่上回妹妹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 妹1 2ပါဒီကတော့ကပ်ရအောင်ညနေဘုန်းကြီးတို့တို့ပါတို့ပါဘာလို့ကောင်းလဲဟေးလေတော့ချာငါတို့ကြည့်တယ်ငါစားကြည့်တယ်สามใบติงเอาว่ากินได้หรอกงาเราเพิ่มเลยมาดิเนี่ยแล้วจะฉันเลยมั้ยฉันแล้วถ้าไม่อยากเอาเออชิมอ่ะพี่จ๋าดิง่ายหลุดจังเลยเนาะขอบอกเลยเว้ยพี่เล่นเนี่ยปะปะพี่นะงั้นไอ้อ้าแท้โดมาเนี่ยมาเนี่ยโทรมาอย่างก็ไม่มีดิเฮ้ยเนี่ยมาบลูใส่ซูนี่แหละไม่มาแม้มาเนี่ยยังขึ้นล่ะมายันนี่ดีออกป่ะအဲ့လိုတော့မရပါဘူး။အော်ပြော့သေး။အဲ့လိုနဲ့။ဘိုး3ပါ။ဘယ်လိုလဲ။ဘယ်လိုလဲ။ဒီဖို့ပါဖို့ဟောပါဘယ်ညမြောက်ဒီနားလေကြောင့်ဟုတ်ပြန်ရှယ်လိုက်မเออเฮ้ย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 เฮ้
呀，没带呀，没带，他没带，没是呀，红的，红椒木的，是呀，红椒木的。鸡蛋也可以卖，七亿。嗯。那也会把它卖。巴沙啊，不会，巴沙不会，那也不会狂就赔钱。鸡蛋也要的。我底下外面没那边生产的。哪里哪里？不会哪里哪里？哎不。他们皮肉多呀，对不对？哎，好吧。呀呀，那么的，有点淡了。哎，好吧。累着了。快哦吧呗。有人。哎咪。好假。嗨，好吧。妈妈，你这边哪有随便买奶油呢？加一，我有几件垃圾拿呗。加一偏拉雅呢，加一。阿努勒蒂，把毛，不是呗？把新勒蒂啦。新勒蒂的，把新勒蒂的。What the hell? Seven, what?
ကောင်းထဲမှာကောင်းနေတာကောင်းနေမှာပေါ့စာပြီးတော့မြင့်ကိုကြော့လဲကြော့မြင့်ဆိုစာပြီးတော့နေရနေရမြင့်ကြည့်အဲ့ဒါနဲ့သူ7 5ပါစာပြီးလက်ကိုရတာကိုလည်းပြန်ထူတယ်လက်ကမမိတ်ကြော့ကြည့်ရသူကနေနေရတော့ဟေးအော်ဟိုက်7ပါတော့ဟေးပေါ့လေ7 ကျွန်တော်ကျုံစာပန်စစ်ပါဟုတ်ပါစားပြရတော့မကောင်းတော့ဟုတ်ပါတော့ပြန်ပါဘာလဲအဲ့စစ်ပါသူပါနေတယ်ထွက်ခါနေတယ်ကြိုင်းကြိုင်းလေးလို့ပြောတာဟောရိုက်တာရဲ့အေးဝေးဝေးဝေးရမ်းကြောင်းလိုက်တော့အေးဝေးသွားပါလေဘောနဲ့မလို့စစ်အိတ်ပါဖတ်ကြည့်ရလားကျန်နေရေ။ဟုတ်တယ်သွားကြည့်တာကျန်နေရေ။စစ်နိုင်ပါ။သူစရင်တော့ရာသီဘုရားလည်းမိုးလေးတပွဲပွဲကြာလာပြီကွာ။ကျင်းရနေရတယ်ဟုတ်ကရှင်လုံးဆွတ်တယ်မှာဆွတ်တယ်ဆိုတော့ very good ဟေးလက်စစ်ပါဆိုရင်ကြာပြောရတယ်ဘူလာပနာဆော့နေပါလေစလပါဖိုင်နယ်ဘုံပင်စာဒါကိုဥပန်းလို့ထားဘူးဖိုင်နယ်ဥပန်းဆိုင်ကိုဘဝပြတ်သွားမှာဘဝပြင်းများနဲ့ထိတ်ကိုခောက်သွားတယ်ခောက်ပါခောက်ပါလောက်ပါနေစိတ်သာကိုကြီးဘာလို့ခတ်ဖို့ပွဲရခတ်မရဘူးဖြစ်နေပါလေဒီဆက်ကလေးကနေနှစ်သုံးရက်လောက်တက်ဦးဖြစ်နေတော့နားဒုက္ခရောက်နေတာအမှားလေးရမှာမတ်တယ်ပါလေ16ပါအကြောင်းပြတဲ့3တိကိုခတ်ဖို့လုပ်နေတာဘယ်ဆက်မရဖြစ်နေပါလဲကျွန်တော်ရိုးထိုးခိုင်းနေပါလေကျွန်တော်ဘူเจ้าနဲ့ခတ်မှာပါကျွန်တော်မခတ်ဘူးဆက်ကြည့်တော့တနာလို့16ပါဆက်ပြရှင်ပြေအဲ့ရမီအဲ့ရရရမှာလာပါဘူး7 1ပါအောက်ကဘူးစားနေတော့ဒီဝဲတာအကြာအကြာပူတော်မတော်ပါလေအကြာဥဖြစ်နေတယ်အကြာဥလောက်ပဲရှိတယ်ငါ့မှာသူ့မှာပြည့်တယ်ပြင်းများကြော်ပြီးခေါင်းနေပါရဲ့ခေါင်းပြုံးမယ်ပြင်းများလွတ်ကြမယ်နော်ကျွမ်းရည်ဘာသုံးတိအဖွင့်ပေးရအောင်ကျွမ်းရည်
我们好包括这边我们也呢安慰住你啊我不能弄中的不要弄了几地方打完了然后我不能弄来不能够拦进别理过你加贵你们家怎么了都要高嘛了你们都是那逼啊逼抓逼哎来没吧要的我考虑要我考虑要我说啊老妈我就猛男人没几个都没事龙生意也赔我的龙生意也赔龙生意也赔龙生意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 我的啊我来得黑的卡我就没来了哎来来吧来来来来来吧OK， 来吧，一把壶。OK， 苗子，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 苗子。OK， 你们看，房板和顶，房板都明显的。哈哈哈哈哈。谁的？哎，那个张先生看的，那个背后。就那上面约托的臭牛，给他去拔去。我那个气温三五吧嘞，这着急累。有点高点。你看，没带我那妈妈嘞。Nine level. Let me be. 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 Let me be.不知道你看吗不知道还可以来吧好吧我说把车换来一点你别了哪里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 哪对来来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 那不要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 
အဝေးရောဒီဘက်ပြန်တူနေရှိရလေငါနဲ့ဘောင်းဘောင်းသူက6ပြီပတ်လေပြင်းများနေတယောက်ချင်းခံပေါ်ဒီဘက်ပြန်ဖြစ်တယ်နော်ဘောင်းဘောင်းပြင်းများပြင်းများဆိုင်ပြင်းဆိုင်ပြင်းဆိုင်ပြင်းဆိုင်တာဟေးပြင်းဆိုင်ဒီဘက်ပြန်ဘောင်းဘောင်းခတ်ပေးမယ်တော့ကြောက်တာလက်တော်မကြည့်ဘူးလားပြင်းပြဆိုင်ပြင်းပြဆိုင်ဒီဘက်ပြီးဝမ်းဝမ်းခပ်ပေးမယ်အကူက6ပဲပတ်လိုက်ပြင်းများနဲ့ရဖြစ်လာကိုဖြစ်ရင်ကျွန်တော်ပြင်းများရှာပေးမယ်တခါလေးတိုင်းတော့ရှုပ်ဆက်တယ်နော်ကျွန်တော်ဆက်တယ်ဘွဲမဖြစ်တာကိုတက်နိုင်ဘူးကျားလက်ခိုင်ဦးနော်လွတ်ပြီးတော့ခေါင်းလေးကွဲပေါ့ကြောလေးရှော့နေကြဗျာကျော်ရဆောင်မယ်။ဟုတ်ကဲ့ပြောပြလိုက်ပါမယ်။ဘယ်ထုံးလဲပြညာမဲ့ဖြစ်လို့နေဒီအမိုင်း။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်ကကြောင်းစီအောင်ပတ်ရောက်နေတော့ကျွန်တော်ကပြောလို့မရဘူး။ပြောလို့မရဘူး။ 11 12 ပါ။ဖွဲ့ပြစပါလိမ့်။ညနေချင်းဖန်ကောင်းတယ်ဗျာ။ဒီကောင်ကသူ့ရဲ့ level ပါ။အော်။ဒီကောင်ကတော့ team ။ဂျိုင်းရာပြဿနာလာချာလဲဂျိုင်းရာ။စားစိုးရာ။ဂျန်နွေ你呀你那個龍哦克拉利也掠了。那個龍我們趕緊掠了吧。來硬背哦,喏,詹瑞伯伯伯伯姐姐我們說嘛。詹瑞喏。11 12 吧。Very good. Hello, where? Oh, you say you're winning. Oh, you're winning. Oh, I'm not winning. 12 hours. I'm not winning. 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 I'm တွဲပါစားတော့ပဲဒီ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 ဘွာเอ้เอ้တောင်းเอ้အာတောင်းတောင်းเอ้ဘာလို့များလဲဘာလို့များလဲတောင်းချောင်းတင်ရပဲဟုတ်ပါကွာမီးတယ်ဘုရားဟုတ်ဗျာငါ့ကိုကြော်ပြီးထိုးဆိုတော့မလဲပါဘူးကိုယ်ကနည်းနည်းကျင်းတယ်နောက်စီးကျင်းတယ်နောက်စီးကျင်းတယ်သူကပြင်းများတဲ့ကြောက်ကွက်တီပဲဟုတ်အော်ပါဟောဟောဂျူကမရှိပါဘူးတော့ဂျူက14မတ်ဆာဗေတေမာကျူဖြစ်တာလားဆာဗေမာကျူကမဆာဗေတပတ်ကတေမာကျူဖြစ်တာဟောဖြစ်သွားပါပြီဆာဗေကိုအရေးကြီးတယ်နော်အေးဟောဆာဗေအရေးကြီးပဲဟောနေတာလူပြောထူလိုက်ပါလားခါရောက်ခါဟောအော်ပါရရပြီဟောဘီရှာပေါ့တော့ဘယ်ဒီကော point ဟုတ်ပါမတ်တက်ပါလေ။ဟုတ်ပါလေ။လိုက်ပြောရအောင်ကိုကလားလေးပါ။ဒီနာမည်ပြောင်းထားပါလေ။ကိုတျုပ်ကြီးဆိုပြီးတော့။ဟေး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 ။ဟုတ်ပွိုင်ပါ။ဟုတ်။ဝမ်းမဝမ်းမ
ไม่ เอา ปล่อย มา ก็ อย่า ก็ อย่า ปล่อย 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 มา สลีม่า ตู่ มา จูเซียน อ่ะ วะ你呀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 快哦吧哦就是没有先把你们那么来的东西快哦你先把你就快哦吧快哦吧八千路八千路别快哦吧好快吧今天没得没得吧嘞快那就我把别把没快那就车里把揪了你怎么尿不完嘞快那就还给住今天没得没得吧嘞快快吧ชาบ้างไหมชาบ้าง